လေးတစ်ခုရှိပါတယ်ရောက်လို့တော့တဲ့ခွေပျော်ရွှင်နေတဲ့ပုံရိပ်လေးတွေအမရမိပါတယ်အချိန်တွေပြောင်းလဲသွားပြီမဲ့မပြောင်းလဲရင်တိုင်းမဲ့ရှိတဲ့တွေနဲ့ပြောစရာတွေကြကိုယ်တို့နှစ်ယောက်ရဲ့ကဘာငယ်လုံးသားထဲမှာမြေရှိ